မင်္ဂလာပါရှင်။ယနေ့ရန်ကုန်မြို့တော်သတင်းဆောင်ကနေတင်ဆက်ပေးမှာကတော့ရွှေကုံစည်ရုံမြကြီးအားလုံးတော်ပြည့်ရွှေစင်ရွှေပြားသင်္ကန်းတော်များတင်လူပူဇော်ခြင်းအခမ်းအနားကျင်းပတဲ့တွင်ဖြစ်ပါတယ်။ရွှေကုံစည်ရုံမြကြီးအားလုံးတော်ပြည့်ရွှေစင်ရွှေပြားသင်္ကန်းတော်များတင်လူပူဇော်ခြင်းနဲ့ရွှေပြားသင်္ကန်းတော်များလှည့်လည်ပူဇော်ပွဲအခမ်းအနားကိုနိုဝင်ဘာ18ရက်နေ့နေ့ပိုင်းကရွှေကုံစည်ရုံရင်းမြစ်ရှိတမတ်နေရအတီတီတွင်ကျင်းပကြောင်းသိရပါတယ်။ဥစွာရေမင်တော်တောင်ဘက်ရှေးဟောင်းဗုဒ္ဓရုပ်ပွားတော်များတစ်ဆောင်တွင်ဘန္နာတော်ထိန်ကောပကဖွဲ့ရဲ့ဩဝါဒစရိယာဆရာတော်ကြီးများအားရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးစုသိန်းသာသနာရေးနှင့်ယဉ်ကျေးမှုဝန်ကြီးဌာနဒုတိယဝန်ကြီးဦးဝေထွန်းဒိုင်းဒေသကြီးအစိုးရအဖွဲ့ဝင်ဝန်ကြီးများနဲ့ဘန္နာတော်ထိန်ကောပကဖွဲ့တို့ကအာယုံစွန်းဆက်ကပ်လူရန်ကြပါသည်။အဲ့ဒီနောက်ရှေးကုန်စေတော်ဘန္နာတော်ထိန်ကောပကဖွဲ့ဩဝါဒစရိယာစံချောင်းမြို့နယ်နေနသားပရိယတ်တိစာသင်တိုင်းပဌာနာနာယကဆရာတော်ဘတ်တနာသူစိတ်ဓာတ်ထံမှတိုင်းဒေသကြီးဝန်ကြီးချုပ်အမှုပြုသောဧပရိသက်ပေါင်းတို့က၅ပါးတိလခံယူဆောက်တည်ကြပါသည်ဆက်လက်ပြီးသာသနာရေးနှင့်ယဉ်ကျေးမှုဝန်ကြီးဌာနဒုတိယဝန်ကြီးကရွှေစင်ရွှေပြားသင်္ကန်းတော်များတင်လူပူဇော်ခြင်းနှင့်ပတ်သက်လို့အနုဘောတနာစာတမ်းလွှာကိုဖတ်ကြားလျှောက်ထားရာ2024ခုနှစ်အောက်တိုဘာ31ရက်နေ့ထိရွှေစင်6ချက်သား469ချက်ရွှေစင်တစ်ချက်သား4282ချက်စုစုပေါင်း4939ချက်အလှူရရှိထားပြီးရထပြန်ပေါ်သူအလှူရှင်များကိုယ်တိုင်တင်လူပူဇော်နိုင်ရန်ဆောင်ရွက်ပေးတော်မှာဖြစ်ပါကြောင်းဖတ်ကြားလျှောက်ထားပါသည်။အဒီနောက်ဩဝါဒစရိယာဆရာတော်ကြီးများအားလူပဲဝိတ္ထုများဆက်ကပ်လူရန်ကြပြီးရွှေကုံစည်ရုံဘန္နာတော်ထိန်ကောပကဖွဲ့ရဲ့ဩဝါဒစရိယာတိပိတကရွေးချယ်ရေးအဖွဲ့ဩဝါဒစရိယာနိုင်ငံတော်ဗဟုသံဃာဝန်ဆောင်ပါဠိတက္ကသိုလ်ညောင်တုံးကျောင်းတိုင်ပဌာနာနာယကဗတ္ထနာနာရတာဘိဝင်သာလှရတနာဆရာတော်ထံမှအနုမောဒနာတရားနာကြား၍ရေဆက်သွင်းချအမျှပေးဝေကြပါသည်။အဲ့ဒီနောက်တိုင်းဒေသကြီးဝန်ကြီးချုပ်ဒုတိယဝန်ကြီးတိုင်းဒေသကြီးဝန်ကြီးများဘန္နာတော်ထိန်ကောပကအဖွဲ့ဝင်များနဲ့အလှူရှင်များကရွှေစင်ရွှေပြားသင်္ကန်းတော်များပင်ဆောင်၍ရှင်မင်းတော်တွင်လက်ရာရည်တပတ်လှည့်လည်ပူဇော်ပြီးရခိုင်ကုန်သည်ကြီးများတစ်စောင်းမှရွှေစင်ရွှေပြားသင်္ကန်းတော်များအားရထပြန်ဖြင့်တင်လူပူဇော်ခြင်းအခမ်းအနားကိုကျင်းပရာရွှေစင်ရွှေပြားသင်္ကန်းတော်များအားရထပြန်မို့သူပင်ဆောင်ကအမွေးနတ်သားများပတ်ဖြန်းပူဇော်ကြပြီးရထပြန်အားဆက်ကလုံနေ၍ရွှေစင်ရွှေပြားသင်္ကန်းတော်များတင်လူပူဇော်ကြကြောင်းသိရပါရရှင်ဒီသတင်းကိုတော့စန်းချုံဦးကပေးပို့လာတာပါနောက်ဆုံးနေဆက်မဲ့တဲ့ငါတော့ရန်ကုန်နောက်ပိုင်းစေယုံတွင်မရှိရမလင်းသူမရှိစေရအစီအစဉ်ဖြင့်မျက်စိရောဂါကွယ်စင်ကူတာပေးတဲ့တဲ့ဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးမိခင်နေကလေးဆောင်ရှောက်မှုကြီးကြေးအဖွဲ့နှင့်ရန်ကုန်တိုင်းဒေသကြီးကုသရေးနှင့်ပြည်သူ့ကျန်းမာရေးဦးစီးဌာနတို့မှပူးပေါင်းကကျေးမနိုင်မျိုးနဲ့ရန်ကုန်နောက်ပိုင်းစေယုံကြီးတွင်မရှိရမလင်းသူမရှိစေရအစီအစဉ်ဖြင့်မျက်စိရောဂါအခမဲ့ဆက်သက်ကူတာပေးခြင်းလုပ်ငန်းများကိုနွေမလာ18ရက်နနက်9နာရီကဆောင်ရွက်ကြောင်းသိရပါတယ်။အခုလိုစံတက်ကူတာပေးရန်ရန်ကုန်နောက်ပိုင်းစေယုံကြီးမှမျက်စိထူကူဆရာဝန်ကြီးများနဲ့ကျန်းမာရေးဝန်ထမ်းများကမျက်စိရောဂါဝေဒနာရှင်များအားစံတက်ကူတာပေးခြင်းစီးကျူရောဂါဝေဒနာရှင်ပြည်သူများအားစံတက်ကူတာပေးခြင်းစီးကျူသွေးကြိုနဲ့သွေးတိုရောဂါစစ်ဆေးပေးခြင်းများအခမဲ့ဆောင်ရွက်ပေးပါတယ်။အဆိုပါမရှိရမလင်းသူမရှိစေရအစီအစဉ်ဖြင့်မျက်စိရောဂါအခမဲ့ဆက်သက်ကူတာပေးခြင်းကိုရန်ကုန်တိုင်းဒေသကြီးမိခင်နေကလေးဆောင်ရှောက်မှုကြီးကြေးအဖွဲ့ဥက္ကဋ္ဌဒေါ်နုနုဆွေခရိုင်မြို့နယ်မိခင်နေကလေးဆောင်ရှောက်ရေးအသင်းဝင်များနဲ့တိုင်းဒေသကြီးခရိုင်မြို့နယ်အမျိုးသမီးရှေ့ရအဖွဲ့ဝင်များတရှိူအားပေးကြတယ်လို့သိရပါရဲ့ရှင်